မင်္ဂလာပါရှင်ရန်ကုန်တိုင်းရှိလေးစင်သတင်းစင်တွေကိုတင်ဆက်ပေးပါမယ်ကျမကတော့မြန်မိုးထပ်ပေါင်းတင်ဆက်ပေးခြင်းတဲ့သတင်းကြောင်းအရာတွေကတော့အကြံကာလအတွက်ကြိုတင်ဝယ်ယူမှုများတာကြောင့်စက်တုံပြူစေးပြန်ပြင်လာဆိုတဲ့သတင်အန်နီညိုကြောင့်အပူဆုံးစံချိန်တင်ခဲ့သည့်ဒေတာ9ခုရှိဒေတာ12ခုပုံမှန်ထပ်ပို့ပူဝုံးပြီဆိုတဲ့သတင်းမော်လမြိုင်နှင့်ချောင်းဆုံမျိုးပေါ်ရှိစစ်ပေးရှောင်များအတွက်စားနေရိတ်ခါနှင့်ရေလိုအပ်နေဆိုတဲ့သတင်းနိုင်ငံတကာသတင်းဘဝအနေနဲ့ဂျပန်အစိုးရ၏ကာကွယ်ရေးသုံးသပ်ရေးမြင့်တင်ရေးအစီအစဉ်အားဤသို့အချို့ကန့်ကွက်ဆန္ဒပြဆိုတဲ့သတင်းအစရှိတဲ့စိတ်ဝင်စားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့တကြံကာလအတွက်ကြိုတင်ဝယ်ယူမှုများတာကြောင့်စက်သွင်ဖြူစေးပြန်မြင့်လာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တကြံကာလအတွက်ကြိုတင်ဝယ်ယူတာတွေကြောင့်ရခိုင်ကဈေးကျခဲ့တဲ့စက်သွင်ဖြူစေးကဟာဈေးပြန်ကောင်းလာတယ်လို့ရှမ်းပြည်နယ်အောင်ပန်းရှိကုန်သည်တွေထံကသိရပါရယ်။ရှမ်းကျက်သွန်ဖြူဟာရာသီပေါ်စအချိန်ဖြစ်တာကြောင့်အစိုးထက်များနေသေးတဲ့အတွက်ဝဲလွားနေသလိုအခြားဒေသတွေကိုပို့ဆောင်ရမှလည်းလမ်းပန်းဆက်သွယ်ရေးအခက်အခဲတွေရှိတဲ့အတွက်ပြီးခဲ့တဲ့ရက်တွေကတပိတ်သားကို9,000ဝန်းကျင်ထိဈေးကျခဲ့တယ်လို့ဆိုပါရယ်လက်ရှိမှာတော့တကြံကားလောင်ကုန်စည်တိုင်းတွေပိတ်မဖြစ်တဲ့အတွက်အခြေခံစားတောင်ကုန်တွေကြိုတင်ဝယ်ယူမှုများတာကြောင့်ကျက်သွန်ဖြူဈေးဟာလည်းရခိုင်ရက်တွေထက်တပိတ်သားကို7,000မှ1,500ခန့်ဈေးမြင့်လာတယ်လို့အောင်ပန်းကုန်စည်အမျိုးမျိုးရောင်းဝယ်ရေးမှတာဝန်ရှိသူကအခုလိုပြောပါရယ်လုံးလုံးစေကောင်းတယ်ဗောဗျာတကြံရှိလည်းဖြစ်နေလို့ဗောတကြံပြီးတော့ရင်တော့ဘယ်လိုပြန်ဖြစ်မယ်တော့မပြောတတ်သေးဘူးလုံးလုံးစေတကြံရှိဆိုတော့တကြံတွင်းတွင်းလုံးကပိတ်မှနားမှာဟုတ်ဒီဘက်ကတကြံရှိဆိုလည်းဘယ်သူမှဆိုကဘယ်လိုခေါ်မလဲဝယ်ကြတယ်လीဝယ်ကြတယ်ပြန်ပြီးသွားရင်တော့မတေချာသေးဘူးပြန်တက်ရင်လည်းပြန်နိုင်တယ်ဆက်ပြတ်သွားနိုင်တယ်ကြရင်လည်းပြန်ကြနိုင်သေးတယ်ပိုင်းသေးကြီးတက်မယ်လို့လည်းတက်မယ်လို့တော့မရသေးလုံးလုံးစေတော့တက်နေတယ်အရင်တော့အလုံးကြီးဆုံးမှ6,000 9,000တန်ကအခုဆို8,500 9,000ဖြစ်သွားတော့တန်အလုံးတန်ပေါ့တကယ်လို့ရောရင်တော့နည်းနည်းရော့တာဆိုတော့1,500လောက်တက်တော့ဈေးကွက်အနေထားအရတကြံကာလချောင်းသာဈေးပြန်မြင့်လာတဲ့အတွက်စက်သွန်ဖြူဈေးကွက်ဟာတကြံပြီးကာလတွေမှာဈေးရပြောင်းလဲတွေဖြစ်လာနိုင်သေးတယ်လို့ဆိုပါရယ်အောင်ပန်းဈေးကွက်ရှိစက်သွန်ဖြူဈေးနှုန်းတွေအရရှမ်းစက်သွန်ဖြူထူးသစ်တပိတ်သား9,900ချက်ထူးနှစ်တပိတ်သား6,000ချက်ထူးသုံးတပိတ်သား6,500ချက်ထူးလေးတပိတ်သား8,300ချက်နဲ့ထူးလွန်တပိတ်သား9,000ချက်ရှိတယ်လို့ဆိုပါရယ်တရုတ်ကတင်သွင်းတဲ့ကျူကုတ်စက်သွန်ဖြူကတော့ဈေးအကျဘက်မှာမရှိဘဲယခုရက်ပိုင်းမှာလည်းဝယ်လိုအပ်များတဲ့အတွက်တပိတ်သားကို1,900ချက်ထိဖြစ်လာတယ်လို့သိရပါရယ်ရှင်ဒုတိယသတင်းတစ်ပုဒ်အနေနဲ့အန်နီညိုကြောင့်အပူဆုံးစံချိန်တင်ခဲ့သည့်ဒေတာ9ခုရှိဒေတာ12ခုပုံမှန်ထပ်ပို့ပူအောင်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခုမတ်လအတွင်းမှာအန်နီညိုတက်ရောက်မှုတွေရှိတဲ့အတွက်ကြောင့်နေရပူချိန်အပူဆုံးစံချိန်တင်ခဲ့တဲ့ဒေတာ9ခုအထိရှိတယ်လို့မိုလီဝတာနှင့်ဆလဗေဒညွှန်ကြားမှုဦးစီးဌာနမှသိရပါရယ်။ထူးခြားမှုအနေနဲ့မော်လမြိုင်ကော်တောင်တဝဲနဲ့မအူပင်တို့မှာ290ကျော်ကာလအတွင်းနေရပူချိန်အပူဆုံးအဖြစ်အမြင့်ဆုံးအပူချိန်စံချိန်အသစ်တွေတင်သွားခဲ့တာဖြစ်ပါရယ်မတ်လ25ရက်ကစလို့မော်လမြိုင်မူထုံဒေသတွေမှာအမြင့်ဆုံးအပူချိန်စံချိန်အသစ်တင်ခဲ့ပြီးမော်လမြိုင်မှာ92နှစ်သားအတွင်းအမြင့်ဆုံးအပူချိန်စံချိန်အသစ်အဖြစ်39.9ဒီဂရီဆဲဆီယပ်ရှိခဲ့ပြီးနှစ်ပေါင်း90ကျော်အတွင်းမော်လမြိုင်မှာအပူဆုံးဖြစ်ခဲ့ပါရယ်မူထုံမှာလည်းမတ်လ25ရက်မှာ43နှစ်သားအတွင်းအမြင့်ဆုံးအပူချိန်အဖြစ်39.2ဒီဂရီဆဲဆီယပ်နဲ့အမြင့်ဆုံးအပူချိန်စံချိန်အသစ်တင်ခဲ့တယ်လို့ဆိုပါရယ်မတ်လ26ရက်မှာလည်းရွှေချင်းကော်တောင်းဒေသတွေမှာ260အတွင်း41.9ဒီဂရီဆဲဆီယပ်နဲ့အပူဆုံးစံချိန်အသစ်တင်ခဲ့ပါရယ်ကော်တောင်းမှာလည်းမတ်လ26ရက်နေ့မှာတော့89နှစ်သားအတွင်းအမြင့်ဆုံးအပူချိန်40.2ဒီဂရီဆဲဆီယပ်နဲ့အပူဆုံးစံချိန်အသစ်တင်ခဲ့တယ်လို့ဆိုပါရယ်
ပြဘုံမှာဆိုရင်မက်လာ23ခုနှစ်ရက်28ရက်30ရက်တို့မှာ300စတိုင်လုံး400ဘူးချိန်အမြင့်ဆုံးအပူချိန်စံချိန်တည်တင်သွားခဲ့ပြီးစခန်းဖွင့်ချိန်မှာ23နှစ်သာအတွင်းအမြင့်ဆုံးစံချိန်တည်အဖြစ်300အတွင်းအရင်က38တရမှာတက်တီဂရီဆယ်စီယံမှာအခု38တရမှာ80ဒီဂရီဆယ်စီယံနဲ့အမြင့်ဆုံးအပူချိန်စံချိန်တည်တင်ခဲ့တာဖြစ်ပါရဲ့ တဝဲမှာလဲမက်လာ29ရက်မှာတစ်ချိန်မက်လာ30ရက်မှာတစ်ချိန်အမြင့်ဆုံးအပူချိန်စံချိန်တည်တင်ခဲ့ပြီး90ခုနှစ်နှစ်သာအတွင်းအပူဆုံးစံချိန်တည်တင်ခဲ့ပါရယ်မဟုပင်မှာလဲမက်လာ30ရက်မှာတော့အမြင့်ဆုံးအပူချိန်စံချိန်တည်တင်ခဲ့ပြီး90နှစ်သာအတွင်းအပူဆုံးစံချိန်တည်တင်ခဲ့ပါရယ် ရှေ့ဆက်ပြီးတော့လေဧပြီလပထမအပတ်မှာနေပြည်တော်စကိုင်းမန္တလေးမကွေးပဲခူးရန်ကုန်တိုင်းတနင်္သာရီတိုင်းရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နှင့်မွန်ပြည်နယ်တို့မှာဧပြီလပြန်ပြအပူချိန်ရဲ့တိရမ၅ဒီဂရီဆယ်စီယံနဲ့အထက်ပိုနိုင်ပြီးအေယဝတီတိုင်းကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့တွင်ဧပြီလပြန်ပြအပူချိန်ခန့်သာရှိနိုင်တယ်လို့မိုးလေဝသနှင့်စတာဗေဒညွှန်ကြားမှုဦ
near Puchain Richao, a Pusheta, Lipheta, Oh no, Twitchopheta, Ken Lo Yangi Chow, Yalong Quera, a Jibiakin Sapita Rimapiao, Jotin Kawecha Bulua de Lo, Jamai Winchi Tana Gale, three Pitari Lutia Parishim. Celebi Molemia in it, Chanso Muboshi, Sibi Shamia, Dua, Sane Yakani, Jiluan is Redrengo, Tinsa Biba May. မုန်ပြင်းနဲ့မော်လမြိုင်နဲ့ချောင်းဆုံမျိုးပေါ်တွေမှာစစ်ပေးလာရှောင်းနေကြတဲ့အများပြည်သူတွေအတွက်စားနပ်ရိတ်ခါနဲ့ရေလိုအပ်ချက်တွေရှိနေတယ်လို့လူမှုကွန်ရက်သင်းတွေစီကသိရပါတယ် ပြီးခဲ့တဲ့မတ်လ၂၆ရက်ကနေစတင်ပြီးကျိမယောမြို့နယ်နီတဝိုင်ကတိုက်ပွဲရှောင်းတွေဟာမော်လမြိုင်မြို့ပေါ်နဲ့ချောင်းဆုံမြို့ပေါ်တွေမှာလာရောက်ပြီးစစ်ရှောင်းနေကြတယ်လို့ဘိုဘိုဝင်းရက်စကျူအရေးပေါ်ကယ်ဆယ်ရေးအဖွဲ့မှဥက္ကဋ္ဌဦးဘိုဘိုဝင်းကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပါတယ်မော်လမြိုင်မြို့ပေါ်မှာ မှာဆိုရင်စဖြစ်တဲ့ရက်ပေါ့နော်စဖြစ်တာကျွန်တော်ဘယ်လောက်ဖြစ်26လားလား26ရက်နေ့လောက်တည်းကစဖြစ်တာဗျဟုတ်26နဲ့26ရက်နေ့လောက်ကစရောက်ကြတာပေါ့ဗျဟုတ်25နဲ့26လောက်စရောက်ရင်းနာပုံမြန်ချောင်းရှိတယ်ပြီးရင်ကျွန်တော်ညောင်မင်းစိတ်တော့ရကြောင်းနောက်ပြီးတော့ကျွန်တော်တို့မြင်းဒီဂုံးကကြတော့ဗုဒ္ဓရောသမွန်ကြောင်းချောင်းသူပတ်မှာလည်းရှိသေးတယ်ဗျချောင်းသူပတ်မှာလည်းမူတူးเจ้าမှာဆိုတ
သူအိမ်ဒီအိမ်ဒီအမျိုးကြီးတွေလိုက်နေတာကြီးလည်းအများကြီးပဲဗျဒီကြိုင်မျိုးမျိုးနဲ့လေဓမ္မတတ်တို့ဓမ္မတတ်တို့ကောတတ်တို့ကောဆွေတို့တရဏာတို့ပါဗျာတောင်းတော့မှလည်းအိအိဒီရပဲမှတောင်းတော့ပဲဓမ္မတတ်တို့ကောဘင်းတို့တရဏာတို့ကောတတ်တို့ကောဆွေတို့ဟုတ်ကဲ့လက်ရှိမော်လမြိုင်မြို့တောင်ရိုးရန်ရှိရတနာဘုံပြန်ချောင်းဝပါဝင်ဖုန်ကြီးချောင်းဆက်ရှိချောင်းမှာတထောင်ကျော်နဲ့ချောင်းစုံမြို့ပေါ်မှာလူဦးရေ400ကျော်အထိတိုက်ပွဲရှောင်နေကြတာဖြစ်ပြီးခလီးတငယ်နဲ့တက်ကြီးရွယ်ဦးတွေပါဝင်တာကြောင့်လိုအပ်ချက်တွေရှိတဲ့အခြေအနေနဲ့ပတ်သက်လို့ဥပပိုလ်ဝင်းကအခုလိုဆက်ပြောပြပါရယ်အဓိကစာနယ်ဇင်းကပါပဲလက်ရှိနေတာတော့ဟိုကျွန်တော်ဘုံကြောင်းနဲ့ချက်ကြီးနဲ့ပဲစာနယ်ဇင်းကတောက်ရည်ပေါ့နော်အဲ့ဒါလေးလိုအပ်တာပေါ့တော့ကျွန်တော်တို့ချောင်းဒီအဓိကတော့ဗျာဟိုဒီစစ်ဆောင်နေရောင်းနေတဲ့ပြည်သူတွေနည်းနဲ့ကျွန်တော်တို့တက်နိုင်တဲ့ဘက်ကနေပြီးတော့ဝိုင်းဝန်းကူညီထောက်ပံ့ပေးစီခြင်းနဲ့ပေါ့နော်ရေနဲ့အစားအစာတွေကိုတော့တက်နိုင်တဲ့လောက်အကူအညီပေးပါလို့ကျွန်တော်နေနဲ့တိုက်တွန်းခြင်းနဲ့ဗျာလက်ရှိမှာမော်လမြိုင်နဲ့ချောင်းစုံမြို့တွေကဖုန်ကြီးချောင်းတွေရဲ့ပြင်မြို့ပေါ်ကဆွေမျိုးနီးစပ်တွေရဲ့နေအိမ်တွေမှာလည်းခိုးလုံနေထားရရှိနေကြတယ်လို့ဆိုပါတယ်တိုက်ပွဲဆောင်တွေရဲ့တော့ဘုံကြီးចောင်းတွေကချက်ပြုတ်ကျွေးမွေးနေတာကြောင့်လူမှုကူညီရဲ့အသင်းတွေကတက်နိုင်တဲ့လောက်ကူညီနေကြပြီးယမန်နေ့ကတည်းကဘိုဘိုဝင်း rescue အရေးပေါ်ကယ်ဆယ်ရေးအဖွဲ့ကရေကားလမ်းပေါင်း 9,400 နဲ့ဟင်းသီးဟင်းရွက်တွေကိုကူညီပေးခဲ့တယ်လို့သိရပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ဂျပန်အစိုးရ၏ကာကွယ်ရေး30ရက်မြင့်တင်ရေးအစီအစဉ်အားပြည်သူအချို့ကန့်ကွက်ဆန္ဒပြဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဂျပန်ကာကွယ်ရေးအသုံးစရိတ်မြင့်တင်မယ်အစိုးရလှုပ်ရှားမှုကိုစံချင်ရန်အတွက်ဂျပန်နိုင်ငံသားအချို့ဟာတိုကျိုမြို့ရှင်ဂျူကူဘူတာယုံအပြင်ဘက်မှာဂျာတာဘရီနီကစုယုံခဲ့ကြပါရယ်ဧပြီလမှာစတင်မယ့်2024အခွန်နှစ်အတွက်အသုံးစရိတ်ကိုဂျန်ပါလီမန်ကဂျာတာဘရီနီမှာတည်ပြုလိုက်ပြီးစုစုပေါင်းဒေါ်လာ943.85 ဘီလီယံရှိပါရယ်အခုနှစ်တည့်အတွက်ဂျပန်ကာကွယ်ရေးအသုံးစရိတ်ကယမန်နှစ်ကထက် 16.6 ရာခိုင်နှုန်းမြင့်တက်လာပါရယ်
ပြည်သူတွေကစည်ရေးတိုးချဲ့ခြင်းသည်စစ်ပွဲတို့ဦးတည်စေသည်စည်ရေးတိုးချဲ့ခြင်းမပြုရန်စတဲ့ဖြစ်ကြွေးကြောကအစိုးရရဲ့စီစဉ်ကိုဆန့်ကျင်ခဲ့ကြပါရယ် ဂျပန်အစိုးရဟာအခွန်အခတွေကိုတပြေးပြေးတိုးမြင့်လာသလိုကာကွယ်ရေးအသုံးစရိတ်ကိုလည်းဆက်တိုက်မြင့်တင်လာကြောင်းကာကွယ်ရေးအသုံးစရိတ်မြင့်တင်ဖို့ကြိုးပမ်းနေတဲ့အစိုးရလုပ်ရက်ကိုဆန့်ကျင်ရန်အရေးကြီးတယ်လို့ယူဆရတဲ့အတွက်ဒီလိုလာရောက်ဆန့်ကျင်တာဖြစ်ကြောင်းဆန္ဒပြသူတဦးကပြောပြပါရယ် ငြိမ်းချမ်းရေးရဖို့စီရေးအင်အားဖြင့်ဖြည့်ရှင်မယ်ဆိုတာကိုလက်မခံနိုင်ကြောင်းနောက်တဦးကဆိုပါရယ် ဂျပန်ညွန်ပေါင်းပါတီတွေကအခြားနိုင်ငံများနဲ့ပူးပေါင်းထုတ်လုပ်ထားတဲ့တိုက်လေယာဉ်တစ်သွေးတင်ပို့မှုကိုခွင့်ပြုရန်သဘောတူညီခဲ့တာဟာဂျပန်လက်နက်တင်ပို့ရေးထိန်းချုပ်မှုဖြေလျှော့လိုက်တဲ့သဘောဖြစ်ပြီးဂျပန်နိုင်ငံရဲ့ပစိဖိတ်ဖွဲ့စည်းပုံဥပဒေနဲ့ဆန့်ကျင်နေတယ်လို့ဆန္ဒပြသူများကပြောဆိုကြပါရယ် ပစိဖိတ်အခြေခံဥပဒေများအရစစ်ပွဲမဖြစ်ပွားရမှာဖြစ်တယ်လို့ဘယ်တော့အခါမှလက်နက်များမထောက်ပံ့ရဘူးလို့ပြောပါတယ်လို့သိရပါတယ်ရှင်။ယခုတင်ဆက်ပေးခဲ့တာကတော့ရန်ကုန်တိုင်းဆက်နေစဉ်သတင်းစင်တွေဖြစ်ပါတယ်။ကြည့်ရှုပါပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျွန်မကတော့မြန်မိုးထပ်ပါ